မင်္ဂလေးတယောက်ဟာဒေါ်လာတန်း300တန်ထီကြီးပေါက်ခဲ့ပါတယ်။ဒါပေမဲ့ဒီသတင်းကိုသိသွားတဲ့သူမရဲ့တငယ်ချင်းနဲ့မိထွေးဖြစ်သူတို့ဟာငွေမှတ်ပြီးသူမကိုအရှင်လက်လက်မီးရှို့တက်ခဲ့ကြပါတယ်။ဒါပေမဲ့အံ့ဩစရာကောင်းတာကသူမဟာတေမင်းတကားဝါကနေအံ့ဖွယ်နီးနဲ့ပြန်လေမွေးဖွားလာခဲ့ပြီးသူမကိုတတ်ခဲ့သူတွေကိုကလေးစားချေဖို့ပြင်ဆင်ပါတော့တယ်။သူမဟာထီလက်မှတ်ကိုအမိုက်ပုံးနဲ့လွှင့်ပစ်လိုက်ပြီးထီမပေါက်တယ်လို့မျိုးတငယ်ချင်းဖြစ်သူရှိမှဟန်ဆောင်နေခဲ့ပါတယ်။ညဘက်လူချီတိတ်ချိန်မှာအမိုက်ပုံးလေးကထီလက်မှတ်ကိုပြန်ယူပြီးအိတ်ထဲထည့်နေတော့သူမရဲ့တငယ်ချင်းကချောင်းပြီးမိထွေးရဲ့သားမောင်လေးကိုတွားတိုင်လိုက်ပါတယ်။တန်300ရတော့မယ်ဆိုပြီးဝမ်းသာအားရနဲ့ထီလက်မှတ်ကိုလူယူစစ်စီးလိုက်တဲ့အခါမှာတော့အားလုံးဟာမြင်တက်သွားခဲ့ရပါတယ်။အကြောင်းကတော့ထီလက်မှတ်ပေါ်ကရက်ဆွဲဟာမှားနေလို့ပါပဲ။ဒေါသထွက်ပြီးထွက်သွားကြတဲ့သူတို့တိုင်မတိတာကတော့ဒါဟာသူမရဲ့ကြိုတင်ပြင်ဆင်ထားတဲ့အကွက်တစ်ခုဆိုတာပါပဲ။သူမဟာတငယ်ချင်းဖြစ်သူရဲ့အစီအစဉ်ကိုကြိုတိနေတာကြောင့်ထီလက်မှတ်ရဲ့ရက်ဆွဲကိုဟျှို့ဝှက်ပြောင်းလဲထားခဲ့တာပါ။အခုတော့သူမကိုတတ်ခဲ့တဲ့သူအားလုံးကိုတရားမကြံကလေးစားချီဖို့သူမကြိမ်ဆူလိုက်ပါတော့တယ်။